အောက်တိုဘာ10 ရက်နေ့တွေးစားကလေးကဘာရဲ့ကြောင့်မှမသိရင်းနှီးကျွမ်းဝင်မှုကိုခံစားခဲ့ရသောမြလေးနှင့်ရန်တို့ကြားကခင်မင်မှုအတိုင်းအတာသည်လည်းတယောက်စိတ်ကိုတယောက်ကလှမ်းမြင်နိုင်သည်ဟုပြောရလောက်အောင်ပိုမိုရင်းနှီးသက်သောသက်သာဖြစ်လာခဲ့သည်ရန်ရဲ့မွေးနေ့ကိုကျူလစ်ပန်းကင်းတွေရှိရာတွင်နှစ်ယောက်အတူလည်းဖြတ်သန်းခဲ့ပူးသည်ထိုနေ့ကမတ်လ2 ရက်နေ့မွေးနေ့ရှင်ကမည်သူလဲမရအောင်သွားချင်တယ်လို့ပြောခဲ့တာလဲသူမရောက်ပြန်တော့လဲဝါရောင်ကျူလစ်ပန်းကင်းတွေကြားပြေးလွှားပျော်မြူးနေတာလဲသူမပင်အရရသပင်များနှင့်အနာသက်ထားသောတိတ်ဆိတ်အေးချမ်းသည့်ကျူလစ်ပန်းကင်းကြီးအားပူပန်ကင်းစွာငေးကြည့်အချိန်ကုန်ဆုံးရသည်မှာတန်ဖိုးမဖြတ်နိုင်သည့်အမှတ်တရပင်တနေ့တာလုံးလယ်ပတ်အချိန်ကုန်ပြီးနောက်ဝယ်နေကြစတိုးတွင်ညစာဝယ်၍ဒူးမြောင်းနှစ်ပေရှိတိတ်ဆိတ်အေးချမ်းသောခုံတန်းတစ်နေရာတွင်ညစာစားကြသည်နာမည်ကြီးစားသောက်ဆိုင်များတွင်မဟုတ်သည့်မွေးနေ့ညစာကသူမတို့နှစ်ယောက်ကိုတော့ငြိမ်းချမ်းမှုနှင့်အမည်နာမှတက်၍မရသောခံစားချက်တို့ကိုပေးစွမ်းနိုင်သည်ဒူးမြောင်းပေါ်မှဖြတ်တန်းလာသည့်လေနူအေးတို့ကိုခံစားရင်းအမ်စတာဒမ်ည၏အလှအားမြင်သက်နေသောမြလေးတစ်ယောက်နဘေးမှလှုပ်ရှားမှုတစ်ခုကြောင့်အသီးစိတ်တို့လှုံ့နိုးသွားရသည်ရန်ကပါလာသောဂစ်တာအားထုတ်လိုက်ခြင်းဖြစ်သည်စတိုးတွင်သူမအားခဏဟုဆိုကာထွက်သွားသည့်ရန်အားသူ၏ခုံတန်းတွင်စောင့်နေမယ်ဟူသောမက်ဆေ့ချ်ကြောင့်ရောက်လာချိန်တွင်ထိုဂစ်တာနှင့်အတူတွေ့ခဲ့ရခြင်းဖြစ်သည်သူမကမေးတော့မွေးနေ့ရှင်ကိုဂစ်တာတီးသီချင်းဆိုပြပြီးလက်ဆောင်ပေးမလို့ဟုခက်ရွရွပြောခြင်းကိုခံလိုက်ရသေးသည်လက်ကျန်နေရောင်နှင့်လီယွင်မီးရောင်တို့တဝက်စီလွှမ်းခြုံလျက်ရှိသောအမ်စတာဒမ်မြို့တစ်နေရာတွင်ဂစ်တာသံတည့်တည့်နှင့်အတူချိုမြိန်အော်ချသောအသံကကိုပလေး၏ရဲလိုသီချင်းနှင့်လိုက်ဖက်စွာပြန်လွှင့်လျက်Swam across, I jumped across for you. Oh, what a thing to do. 'Cause you were all yellow. ဆိုလန်းစားသချင်းအားရပ်ပစ်လိုက်သူကြောင့်မြလေးလှည့်ကြည့်မိတော့ဖန်နာကဝါရောင်ကျူလစ်ပန်းလေးနဲ့တူတယ်။နွေဦးမှာပွင့်တဲ့ကျူလစ်တော့မဟုတ်ဘူး။ဒီဇင်ဘာမှာပွင့်တဲ့ဝါရောင်ကျူလစ်ဒီဇင်ဘာမှာရောကျူလစ်ပန်းတွေကပွင့်တာလားပြီးတော့ပန်းရအောင်ပို့ကြိုက်တယ်ပြောစရာစကားမရှိတော့သလိုဖြစ်သွားသောကောင်လေးကတပ်ပြင်းကိုခုခနဲ့ချရင်ကဲဘယ်မလဲမွေးနေ့လက်ဆောင်အလိုက်တသိနဲ့ပေးမလားလို့တနေ့လုံးဆောင်နေရပေးမလားတော့ထုတ်တောင်းရပြီချစ်တိုက်သလိုနှကန်းထောကပြောလာသောကောင်လေးစကားကြောင့်မြလေးဟီခနဲ့ရီရှာရင်လက်ဆောင်ကပါတယ်အရန်အဖိုးမတန်တော့ပေးရမှာအားနာနေလို့တန်ဖိုးကိုဘာနဲ့တိုင်းတာလဲဖန်နာကျွန်တော်ကတော့လက်ခံသူရဲ့လိုအပ်ချက်ပေးသူရဲ့မေတ္တာစိတ်ရင်းနဲ့ပဲသက်ဆိုင်တယ်လို့ထင်တယ်ဥပမာအရာမဲ့နေတဲ့လူတစ်ယောက်အတွက်ကြောတခင်းစာမိုးလေလုံတဲ့အခန်းတစ်ခုကတန်ဖိုးရှိသလိုငွေကြေးပြည့်စုံကြွယ်ဝပြီးအထီးကျန်နေတဲ့လူတစ်ယောက်အတွက်စစ်မှန်တဲ့ရှင်းရှင်းမြတ်တာကပိုလိုအပ်တယ်လို့မျိုးလေဟုတ်ပါပြီစကတ်တလေးရင်ပြီးပါမယ်ဖန်နာမြန်မာလိုပြောရင်ကျွန်တော်နားမလည်ဘူးလေဘာလဲကျွန်တော်ကိုမကောင်းပြောလိုက်တာလား Headspace မှာလက်ဆောင်ပေးတော့မယ်ပြောတာပါကွယ်ညာလေးတုပ်ပတ်ထဲမှာထုတ်လိုက်သည်ကအယုတ်လေးတစ်ယုတ်တိတိကျကျပြောရရင်ရန်နှင့်ပုံစံတူသည်ဟုထင်ရသောအယုတ်ကလေးတစ်ယုတ်ပြီးတော့ခြုံကျိုးအိတ်သေးသေးလေးတစ်ခုမရည်နဲ့နော်မတူလဲတူတယ်ပဲပြောအွန်လိုင်းကနေသင်ပြီးလုပ်ထားတာပြီးတော့ပြောဆူအဖြူရောင်ခြုံကျိုးအိတ်လေးကိုဖြိုးလိုက်တော့အတွင်းမှဘရက်ဆဲလက်တစ်ခုထွက်လာသည်ရန်ရဲ့ဆိုရီယန်ဆိုင်ကပိုင်းစီးမလို့အကွာမရင်လေးလက်ကမွေးမြင်းနေနဲ့ညှိမစိုးလို့တခြားသီးလာတာတွေ့ကြည့်တော့ကိုနဲ့ရန်ကပေါင်းဖြစ်မဲ့သားဖြစ်တာကိုကဖိုင်ယာရန်ကဝတ်တာသူမကသာပြောလိုက်ရီလိုက်လက်ဆောင်လေးတွေတခြားပြလိုက်နဲ့အလုံးရှုံနေပေမဲ့
စကားပြန်မလာတော့စကတောင်စားလေးကြောင့်မော်ကြည့်မိတော့ဆူဆွနေသောမျက်ဝန်းတို့ကိုမျက်တောင်ချီတို့ဖြင့်ပုတ်ခတ်ခါငုံချိုးသွားသောကောင်လေးလက်ဆောင်လေးကိုတယူတရကင်ကမောမကြည့်ပဲပြောလာသည်ကဒီ bracelet လေးကျွန်တော်ကိုဝတ်ပေးလို့ရမလားဖန်နာပြောလာတော့ရန်၏အတန်သည်အနှင်းငယ်တုံရင်နေသည်ဟုထင်မိခြင်းကမြားလေး၏အမှတ်မှားခြင်းပေလားဒါပေါ်ရန်ရဲ့ bracelet ကိုဝတ်ပြီးတော့အယုတ်ကလေးအားသူ၏ကြောပွေးထဲထည့်ပြီးသည့်နောက်တွင်သရှင်းဆက်ဆိုမယ် Your skin, oh yeah, your skin and bones turn into something beautiful. You know, for you I bleed myself dry. For you I bleed myself dry. ထိုညာကကျဲတွေမမြင်ရတော့ညာကောင်းကင်ယံကကျဲတို့ထက်လင်းလက်သောကျဲလေးနှလုံးကတစုံတစ်ယောက်ဤရင်ထဲတွင်တောက်ပါစွာလင်းလက်လျက်အောက်တိုဘာ10ရက်နေ့ပြစ္ဆုတ်ပံကာလခုံနှန်းရှိပေါ်တွင်ထိုင်၍ကံရည်ပြင်ကိုမျက်နှာမူကားစာဖတ်နေသောကောင်မလေးတစ်ယောက်စီနောင်ပြီးသည့်တိုင်ပါးပြင်ပေါ်ကျနေသောဆန်ရွယ်အချို့ကလေအဝေတိုင်းမှာပါးပြင်မမို့ကိုကလူကြီးစဲနေသည်အောင်ဝိုင်းတော်ကြီးအတန်ကြားပေမဲ့မြလေးမော့မကြည့်ဝိုင်းဖနာထိုခါမှသူမမော့ကြည့်ပြီးမေးဆက်ပြလိုက်သည်မြန်မာလိုအန်ကိုဘလို့ခေါ်လဲဟုမေးလာတော့ကအကောင်းမှတ်၍သင်ပေးမိသည်ဒါကိုကိုရောချောကကြုံတိုင်းခေါ်လေတော့သည်တခါတင်တာနဲ့တန်းတက်တဲ့သူ့မညံကိုပဲပြစ်ဖွဲ့ရလိမ့်မလားမသိတော့ဆိုပါအောင်နောက်ကြမယ်ဆိုပြီးတော့ဆော့ရောက်လာတဲ့အကြောင်းအလောက်ကပြဿနာရောပြည်လည်သွားပြီလားသူစူးစမ်းပန်းစားလုပ်ထားသော project တစ်ခု error ဖြစ်သွားသည်ဟုပြောလာတော့ကမြာလေးတော်တော်စိတ်မကောင်းဖြစ်လိုက်ရသေးသည်ဒါတောင်မပြောခြင်းပြောခြင်းနဲ့မျက်နှာမကောင်းဖြစ်နေသောသူကိုအတင်းမေးလို့သာပိုကောင်းတဲ့တစ်ခုကိုလှုပ်ပြနိုင်လိုက်တယ်လေဖန်နာပြောတယ်မလားအရာအလုံးကပိုကောင်းမှုဖြစ်လာတယ်ဆိုတာအကောင်းဆုံးတွေကအဆိုးဆုံးတွေကိုဖြတ်ကျော်ပြီးမှရတယ်ဆိုတာလေပြီးတော့အဲ့ဒီနေ့ကကိုဘေးမှာအတူဆောင်ပြီးအဖော်ပြုတ်ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရဲကြဲကြဲနဲ့ပြောလာတော့ကောင်းလေးကြောင့်အဆင်ပြေရင်ပြီးတာပါပဲလာဒီနားလာထိုင်ပြောရင်းသူ့အတွက်ဝယ်လာသောကော်ဖီပူအားကမ်းပေးလိုက်သည်အေးဆက်သွားမြည်မှန်းတိပါလျက်နဲ့အချင်းတစ်ခုကြောင့်ပိုဝယ်မိခဲ့သည်ကမငြီးမညူတောင်းမြည်သူတယောက်ရှိနေသည်ဟုတေချာနေခြင်းကြောင့်ပြီလားတန်းခါအတော်တန်ကြာပြီးသည့်နောက်ရန်လာမယ့်ဇန်နဝါရီမှာငါမြန်မာပြည်ပြန်တော့မယ်မြာလေးထင်သလိုစကလုံးများကထွက်မလာသည့်အပြင်ကံရည်ပြင်ကိုငေးမောနေသောကောင်လေးကလှဲ့ပင်ကြည့်မလားအနာနီးမှပြောရင်မင်းစိတ်ဆိုးမဆိုးလို့ကြိုပြောထားတာအချိန်ကလိုပါသေးရဲ့အချိန်တန်တော့အိမ်ပြန်ရတယ်ဆိုတဲ့ဖန်နာတို့မြန်မာစကားပုံရှိတယ်မလားအင်းလေအချိန်တန်တော့အိမ်ပြန်ရမှာပေါ့တုံ့ပြန်လာသောစကားတို့ကမြာလေးကိုစွန့်အားစေသည်ဟုတ်ပါတယ်လေဒီတော့တွင်မြာလေးဘက်ကပဲအထင်မှားမိသည်ထင်ပါရဲ့ဟုတ်တယ်အချိန်တန်တော့အိမ်ပြန်ရမှာပေါ့ထိုနေ့ကစကားအများကြီးမပြောပြကြကုမ္ပဏီမှာအလုပ်ရှိသေးသည်ဟုဆိုကပြန်သွားတော့တယောက်ကြောင့်မြာလေးဤအိမ်ပြန်လန်းတို့ကတိတ်ဆိတ်လျက်လမ်းမှာစုံနေကြမျက်မှန်တမ်းမိနေသူတို့ကထူးထူးခြားခြားရမ်းမပါဘူးလားတဲ့ Kissing for every song, there's a song we're not singing. For every step, there's a step we're not taking. So let me know if there's something I'm missing. 'Cause this is all I need. So say we'll be always, always. Say it will be you and me till